တော်သမီးတို့အားလုံးပဲမင်္ဂလာပါဒီကနေ့မှာဆရာကတော့လက်မှုပညာကိုပို့ပြီးတော့မှစိတ်ဝင်စားလာစေရန်အတွက်ဘုံမတ်လေးတစ်ခုကိုသင်ကြားပေးမှာဖြစ်ပါတယ်အဲ့အတွက်ဆရာနဲ့အတူတူလိုက်လုပ်ကြည့်ဖို့သားတော်သမီးတို့ကိုဖိတ်ခေါ်ပါတယ်အခုဆိုရင်သားတော်သမီးတို့လက်မှုပညာကိုပို့ပြီးတော့မှစိတ်ဝင်စားလာစေမယ်ဘုံမတ်လေးတစ်ခုကိုစတင်ဖန်တီးပြတော့မှာဖြစ်ပါတယ်ဒီဘုံမတ်လေးဖန်တီးဖို့အတွက်ဆရာတို့က3ပေဖြတ်ထားတဲ့ကြိုးလေးတစ်ချောင်းလိုပါမယ်2ပေဖြတ်ထားတဲ့ကြိုးလေးတစ်ချောင်းလိုပါမယ်6လက်မစီဖြတ်ထားတဲ့ကြိုးလေး2ချောင်းလိုပါမယ်အားလုံးကြိုး4ချောင်းလိုပါတယ်ဘုတ်ပြားတစ်ပြားလိုပါတယ်ကလေး2ခုလိုပါတယ်ပေရန်တစ်ချောင်းလိုပါတယ်မီးချစ်တစ်လုံးလိုပါတယ်ကချေးတစ်ချောင်းလိုပါတယ်အဲ့ဒါဆိုရင်ဆရာတို့ကစပြီးတော့မှထိုးလို့ရပါပြီအခုဆိုရင်3ပေဖြတ်ထားတဲ့ကြိုးကိုကြိုးစားကိုညီအောင်ကင်ပြီးတော့မှအလဲတဲတဲ့မှာဆရာတို့ကခောက်ထုံးတစ်ချက်ချီပါမယ်ဆရာတို့ကခောက်ထုံချီပြီးပြီဆိုရင်ကြိုးလေး2ချောင်းကိုပူးပြီးတော့မှကင်ပါမယ်ကင်ပြီးရင်6လက်မှကြိုးလေး1ချောင်းနဲ့ဆရာတို့ကဒီကြိုး2ချောင်းကိုပူးပြီးတော့မှတုပ်ပါမယ်6လက်မှကြိုးလေး1ချောင်းကို2ချောင်းပူးကင်ထားတဲ့ကြိုးရဲ့အောက်ကိုသွင်းပါမယ်သွင်းပြီးရင်လက်ညှိုးပေါ်မှာလက်မလေးနဲ့အသားလေးဖိထားပါမယ်ပြီးရင်နောက်တစ်ဖက်ကနေကြိုးစား2စအပေါ်ကနေယူပြီးတော့မှဒီခွင်းထဲကိုဆရာတို့ပြန်ထွက်လာပါမယ်နောက်တစ်ချက်ပြန်တုပ်ပါမယ်ကြိုးစားလေးတွေကိုဟိုဖက်ဒီဖက်ဆရာတို့ကတေးသေးတက်တက်ပြန်ဆွဲပါမယ်ဆွဲပြီးရင်ဒီထိတ်ကလေးထိဆရာတို့ကပို့ပါမယ်ကြိုးစားလေးတွေကိုတင်းနေအောင်ပြန်ပြီးတော့မှဆွဲပါမယ်ဆရာတို့ကဒီဘက်ထိတ်ကလေးထိဒါမျိုးပို့ပြီးပြီဆိုရင်ဆရာတို့ကဒီကြိုးစား2စလေးကိုဆရာတို့ကဒီပုတ်ပြားမှာညှက်ပါမယ်ဆရာတို့ကထွက်နေတဲ့ကြိုးစားတစ်ခုကိုဆရာတို့ကပုတ်ပြားမှာကလေးနဲ့ညှက်ပါမယ်ညှက်ပြီးပြီဆိုရင်ဆရာတို့က2ပေဖြတ်ထားတဲ့ကြိုးစားကိုထိတ်ကလေးတွေညီအောင်ကင်ပြီးတော့မှဆရာတို့ကဒီတဝက်လောက်ကနေစပြီးတော့မှခြာထားတဲ့ကြိုးစားရဲ့ဘယ်ဖက်ကနေဒီကြိုးခွင်းလေးလုပ်ပြီးတော့မှခောက်ထုံချီပါမယ်ခောက်ထုံချီပြီးရင်အဆုံးထိဆရာတို့ကဆွဲပါမယ်ဒီလိုဆွဲပြီးပြီဆိုရင်ခောက်ထုံချီထားတဲ့ကြိုးစား2စမှာဘယ်ဘက်ကကြိုးစားနဲ့ဆရာတို့ကဒီဖက်ကြိုးကိုဆက်ပြီးတော့မှအပေါ်တစ်ချက်အောက်တစ်ချက်တုပ်သွားပါမယ်ဒီကြိုးစားကိုဒီအတိုင်ကြိုးရဲ့အပေါ်မှာယူပြီးတော့မှကြိုးစားခွင်းလေးကိုဒီခွင်းထဲကိုပြန်ထွက်ပါမယ်နောက်တစ်ချက်ကအတိုင်ကြိုးရဲ့အောက်ကနေယူပြီးတော့မှအပေါ်ကိုပြန်ထွက်ပါမယ်
နောက်တစ်ချက်ပြန်ပြပါမယ်အပေါ်ကနေတင်ပြီးတော့မှအောက်ကနေဒီကွင်းထဲကိုပြန်ထွက်ပါမယ်နောက်တစ်ချက်ကအတိုင်ကျိုးရဲ့အောက်ကနေယူပြီးတော့မှအပေါ်ကိုပြန်ထွက်ပါမယ် ဆရာတို့ကတောက်လျှောက်ထိုးလာတာဖြင့်အခုဟာတလက်မခွဲနီးပါးထိရှိလာပြီဖြစ်ပါတယ်။အဲဒါဆိုရင်ဆရာတို့ကနှစ်ချက်ထိုးပြီးရင်ဒီတစ်ဖက်ကိုအဆုံးသတ်လို့ရပြီနော်။ဆရာတို့ကတစ်ဖက်ပြီးသွားပြီဖြစ်တဲ့အတွက်နောက်တစ်ဖက်ကိုဆက်ထိုးမယ်ဆိုရင်ဆရာတို့ကဒီဖက်ကျိုးစားနောက်တစ်ပေကျန်သေးတဲ့ကျိုးစားနဲ့ဆရာတို့ကဒီအတိုင်ကျိုးကိုဆက်ထိုးပါမယ်ပထမဆုံးအချက်ကဒီအတိုင်ကျိုးရဲ့အပေါ်ကနေဝင်ပြီးတော့အောက်ကနေပြန်ထွက်ပါမယ်ကွင်းထဲကိုအောက်ကနေဝင်ပြီးတော့မှအပေါ်ကိုပြန်ထွက်ပါမယ်အပေါ်တင်ပါမယ်အောက်ကနေပြန်ထွက်ပါမယ်အောက်ကနေဝင်ပါမယ်အပေါ်ပြန်ထွက်ပါမယ်အပေါ်ကနေတင်ပါမယ်အောက်ကနေပြန်ထွက်ပါမယ်အောက်ကနေဝင်ပါမယ်အပေါ်ကနေပြန်ထွက်ပါမယ်အတိုင်ကျိုးရဲ့အပေါ်ကိုပို့ပါမယ်အောက်ကနေပြန်ထွက်ပါမယ်အောက်ကနေဝင်ပါမယ်အပေါ်ကနေပြန်ထွက်ပါမယ်အပေါ်ကနေပို့ပြီးတော့အောက်ကိုဝင်ပါမယ်အောက်ကနေဝင်ပြီးတော့မှအပေါ်ကိုပြန်ထွက်ပါမယ်အခုဆိုရင်ဆရာတို့ကဒီဘက်အကြောင်းနေဒီဘက်အကြောင်းကထိုးတာပမာဏဒီလိုညီးနေပြီဆိုရင်ဆရာတို့ကဒီကလစ်ကောင်းလေးကိုဖြုတ်ပါမယ်ဖြုတ်ပြီးရင်ဆရာတို့ကဒီဘက်ထိပ်မှာပိုနေတဲ့ကျိုးစားနှစ်ခုလုံးကိုဖြတ်ပါမယ်မီးလေးနဲ့သေချာပိတ်ပါမယ်ဆရာတို့ဒါထိုးပြီးသွားပြီဆိုရင်ဒီအလဲကပိတ်တာလေးဆရာသေချာပြန်ပြပေးပါမယ်ကျိုးနှချောင်းကိုအလဲကကျိုးနှချောင်းကိုပူပြီးတော့ကင်လိုက်ပါညာဘက်ကကျိုးတစ်ချောင်းနဲ့ဘယ်ဘက်ကကျိုးတစ်ချောင်းကိုဆရာတို့ကညာဘက်ကနေအရင်တင်မယ်တင်ပြီးဘယ်ဘက်ကနေပြီးတော့မှနှစ်ခုစုံတဲ့နေရာကနေအပေါ်ကျိုးကွင်းထဲကိုပြန်ထွက်မယ်
နောက်တစ်ချက်ဆရာတို့ပြန်ပြီးတော့မှဘယ်ဘက်ကနေပြန်တင်ပါမယ်အလဲကျိုးနှချောင်းပေါ်ကိုဘယ်ဘက်ကကျိုးကတင်ပါမယ်ညာဘက်ကျိုးကနှစ်ခုစုံတဲ့နေရာနေပြီးတော့မှအပေါ်ကိုပြန်ထွက်ပါမယ်အလဲကျိုးလေးတွေတစ်ချက်ဆွဲပေးပါမယ်ဆရာတို့တင်းလေးဖြစ်သွားပြီဆိုရင်ဆရာတို့ဘေးကျိုးလေးတွေဖြတ်ပါမယ်မီးနဲ့တေချာလေးပိတ်ပါမယ်ခုဆိုရင်ဆရာတို့ကဘုံမှတ်လေးလောက်တာပြီးဆုံးသွားပြီဖြစ်ပါတယ်ဆရာတို့နောက်မှာကျိုးစားလေးကိုဆရာတို့ကညီမညီပြန်ကြည့်ပြီးတော့မှမညီဘူးဆိုရင်ကက်ကြီးလေးနဲ့ထပ်ညှက်ရပါမယ်ဆရာကဒါဖြတ်ဆရာမလို့တော့ပါဘူးအဲ့ဒါဆိုရင်သားတို့သမီးတို့ဘုံမှတ်လေးတစ်ခုလောက်တာပြီးဆုံးသွားပြီဖြစ်ပါတယ် Learning at your home, digital school.